တရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထုတ်တာ
သဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညီညာဖြတ်ပြာကရောလိုက်ကြပါအောင်စုနမောတိတ်တိတ်အတိတ်တဲ့အချိန်ကတော့တရားတွေကို
ိုင်ပိုင်နိုင်နိုင်သိရှိနားလည်သဘောပေါက်တာပေါ့နမတ္တိအရေးကြီးတယ်လို့မှတ်ရမယ်နော်ဟုတ်ပါဘူးဒါကြောင့်တပည့်ရှိကုရမ်းနဲ့ချင်းကပြည့်ကြတယ်ပေါ့လားဟုတ်အတုတ္တဝါဘုဒ္ဓဆင်းတော်တုတ္တဝါအရိယာတောင်းခေါ်တယ်သူကအရိယာဖြစ်ဖို့ရတယ်ဝိပဿနာနန်းကြောင်းကိုသွားတဲ့အခါမှာလေအတုတ္တဝါဘုဒ္ဓဆင်းတော်ဝိပဿနာရှုမယ်ဆိုဝိပဿနာနဲ့ပတ်သက်တဲ့အခြေခံသဘောတရားကိုဘာမှနားမလည်ပဲနဲ့ဒါရှုမှတ်ပွားများအထုလုပ်မယ်ဆိုရင်လေဘုဒ္ဓဆင်းတော်ဘုဒ္ဓဆင်းလောကီကိုလုံမြောက်နိုင်ဖို့ဟိုဆိုလိုချင်တဲ့အဓိပ္ပာယ်ကတော့လေအလုံးစုံကောင်းတဲ့ပုံစံလို့ဝိပဿနာရဲ့အခြေခံသဘောတရားကိုနားမလည်ပဲနဲ့ဝိပဿနာအထုလုပ်မယ်ဆိုရင်အရိယာမဖြစ်နိုင်ဘူးလို့ဒါကိုပြောတာနော်တုတ္တဝါအရိယာတုတ္တဝါဒီဝိပဿနာနဲ့ပတ်သက်တဲ့အခြေခံသဘောတရားကိုပန်းပန်းနိုင်နိုင်သိရှိနိုင်တဲ့သဘောပေါင်းပြီးတော့မှဝါမြအထုပ်မယ်ဆိုရင်နဲ့အရိယာတော်ဝါကအရိယာဖြစ်နိုင်ပါလေ။ဘာဖြစ်သူဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာဘာလို့တန်လဲလို့မေးရင်ပုတုဇဉ်နဲ့မှအရိယာနဲ့တို့တက်လာနေတာဒီချက်မှတ်တာဝိပဿနာရှုတယ်ဆိုတာဘာလို့တားလဲဘုရားရှင်ကသူများဝိပဿနာအထုတ်တာကိုယ်လည်းဝိပဿနာအထုတ်တာသူများတရားစခန်းဝင်လို့လားကိုယ်လည်းအားလုံးလည်းပေါကောင်းလုံးလည်းဆက်ရပြန်တရားစခန်းဝင်ရောမှာဟောသူများတရားစခန်းဆိုလို့တော့သူကလည်းတရားစခန်းဝင်လားအသူများကဝိပဿနာဆိုတော့သူကလည်းပြီးတော့ဝိပဿနာအလေးဟောဘာဖြစ်လို့ဝိပဿနာအထုတ်မှန်းလဲသူမသိဘူးဝိပဿနာရဲ့အနှစ်သာရအနတ်အဓိပ္ပာယ်ကိုသူဘာမှမသိဘူး။ဒါပေမဲ့သူတရားစကားဝင်တော့သူဘာလို့သူတားလဲဆိုတော့ဟိုထိုင်မှထပါသူများခိုင်းမြန်တိုင်းထိုင်ဆိုရင်ထိုင်ရက်ဆိုရင်ရက်၊သွားဆိုရင်သွားဘယ်လောက်ပဲသူနားလဲ။နောက်တစ်ခါခန္ဓာကိုယ်လည်းနားနားတဲ့ထုံနဲ့ကျင်နဲ့ကက်ကက်ခဲတယ်။ရားနဲ့အောင်နဲ့ဘူးတဲ့အေးနဲ့လုတ်တဲ့နေနဲ့သူတားလို့တည်တယ်။ပြီးရင်ဝင်းလင်းဖက်လေဝင်းလင်းဖက်လေဘယ်လောက်ပဲတည်တယ်တကယ်တော့ဝိပဿနာနဲ့ပတ်သက်တဲ့အခြေခံသဘောတရားလေးတွေဟောပညာနဲ့ပရမတ်တိကိုကိုပြပြလေးတွေဟောအရှုခံနဲ့အရှုဉာဏ်ကိုကိုကိုပြပြဟောဖြစ်ဆိုတာဘယ်လိုပြက်ဆိုတာဘယ်လိုဒါလည်းတိတိချာချာနားလည်မှအလွတ်လွတ်ဖို့မလုံလောက်လို့လားဟုတ်ပါရဲ့ဒါလည်းဘာမှနားမလည်ရင်တော့ယောဂီတွေဘုန်းကြီးတို့အရိယာဖြစ်နိုင်မှာမလားမဖြစ်ပါဘူးဒါကြောင့်ဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာကဘယ်နယ်ကနေဘယ်နယ်တက်လာတာလဲဘုရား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 ဆိုလို့ရှိရင်ဘုဒ္ဓဆင်းရဲနဲ့တည်ရင်ဂတိမမြင်လို့ပေါ့။အဲဘုဒ္ဓဆင်းရဲနဲ့တည်ရင်ပါလေ။မမြင်ဘူးပါဗျာ။ဘုရားကအကြောင်းကရဟန္တာကတိတ်နေတာ။ဟိုဘလို့တကလည်းတည်တည်ပေါ့ဗျာ။နော်။တိလပါရှင်ကြီးပဲဖြစ်ဖြစ်သမထပါရှင်ကြီးပဲဖြစ်ဖြစ်ပေါ့လေ။ဒါမနေ့ကလည်းဘုရားပြောခဲ့တယ်။ဘုဒ္ဓဆင်းရဲနဲ့တည်ရင်ဂတိမမြင်ဘူး။ဘုဒ္ဓဆင်းရဲနဲ့တည်ရင်ဂတိမမြင်ဘူးဗျာ။ဂတိမမြင်ဆိုတာဒေဝမလို့ကနေရရနဲ့ပေကမိစ္ဆာ900ရှိငါတန်တော့အဲ့တော့ဘုဒ္ဓဆင်းဖြစ်နေတဲ့လို့ခန္ဓာဉာဏ်များဖြစ်ပြမမြင်မနဲ့များတည်သွားလို့ရှိရင်လေလူလည်းပြန်ဖြစ်နိုင်တယ်၊နတ်လည်းပြန်ဖြစ်နိုင်တယ်၊ငရဲလည်းကျနိုင်တယ်၊ပိတ္တာလည်းဖြစ်နိုင်တယ်၊တိရစ္ဆာန်လည်းဖြစ်နိုင်တယ်။ဒါကြောင့်ဒေဝမနုဿနိရိယံပိတ္တတိရစ္ဆာန်လာယံရှိငါတံတော်ဂတိဂတိဘယ်လိုမျိုးလဲ။အဲ့တော့ဂတိငါးမျိုးမှာလူနမိတ်ထင်လိုက်၊နတ်နမိတ်ထင်လိုက်၊ငရဲနမိတ်ကြီးထင်လိုက်၊တိရစ္ဆာန်နမိတ်ကြီးထင်လိုက်ဟုတ်ပိတ်ကနမိတ်ကြီးထင်နိုင်တယ်ဆိုတော့လေတေဂန်ကလည်းနမိတ်အားလုံးလုံးမြူလာတဲ့အခါကျတော့အဲ့ကျတော့စိတ်ဒီကနာမငြိမ်းပြီးတော့မှဘယံတာကိုခေါ်တယ်စိတ်ဒီကနာမငြိမ်းပြီးပါဖြစ်တာလေဘယံတာအဲ့မှာဘယံတာဖြစ်တဲ့အဲ့ဒါကိုဘုရားတို့စာလုံးသုံးတဲ့အခါကျတော့ဝိနိပါတိကပေးတဲ့ဘာပေးလဲဝိနိပါတိကပေးအဲ့ဒါဘုဒ္ဓဆင်းနဲ့ဘုဒ္ဓဆင်းနိုင်မှမှန်တယ်နော်အတူတူကိုဘယ်လိုလဲဘယ်လိုဘုဒ္ဓဆင်းနဲ့ဘုဒ္ဓဆင်းမှန်ရဲ့ခရရကတည်တည်ကြောင်းနာတည်တည်ရဟန္တာတည်တည်တိတ်တနာတည်တည်ပြ
Oh lain. Ngerti lah Pak Yusuf, teman-teman ada bayi yang sambil yang muda yang bayi yang titi yang gitu. Kudusin cipnya, binye, kudusin lu yang naik dan ketik benar nyole. Cuma bicara maksudnya, oh, nyera kudu kamu dari ini, asyiknya sorry mendengarai pokoknya cara. Oh, tinggal ini mas, saga anu ketik penuh. Saga sosok dia pegang dengan anu ketik yang dia. Kudu dia kudu dibutnya, tidak mah, oh, dia tidaknya. ติ๋มเมซเลยเนาะนักขันธ์ละสารุญะเนี่ยลุกขันธ์ละสารุญะเนี่ยนักขันธ์น่ะสนะโหนับองค์นั้นนั้นไม่ตัวเนี่ยอะไรเนี่ยล่ะลุกขันธ์น่ะสนะโหมีเนี่ยวาจาตัจจิมีเนี่ยที่อ่ะไม่ติดรู้เนาะไม่ติดรู้จุดนี้เนี่ยอะไรถ้าเตงานี่เตงานี่เตงานี่ไม่ได้ตัวอะไรแล้วปกติตัวอะไรตัวเนี่ยปุถุชนเนี่ยเข้าใจมั้ย ถ้าพูดถึงเรื่องดีอย่างนี้เนี่ยนักต่อละก้าวดีต่อละก้าวเข้าไปเนาะถ้าเป็นตะกุ่นสิ่งที่ตัวเราเนาะที่เตยการนี้เพี้ยเตยเวรนาเย็นเอาหน้ามันกันเตยการนี้เพี้ยเตยเวรนาอะไรเย็นเอาหน้ามันกันถ้าคนที่เราดีเตยเจ้าเสียกองมาเลยอิสิวะกิสักกัจจมาก็เสียงอย่างนั้นตุ้ยนั่นเองเราต้องการเดินหน้ามาหาเดินหน้ามิสุนา กูเบลี่เบจิเบตานะเบเนียเบโยกะตะบลุติเมปะตุติโรติยาโรตะเกบุติอะตะเกมะติเดตะเตมังฮาโรติจาเลยเตมังฮาโรอะไรติยาเบโยกะเนี่ยเบเนียปะตุติเมสุตาตาติยาเตมังฮาโรติยาแล้วท่านน่ะนามเนี่ยแกนทั้งน่ะติยาเด้อเจ้าโยกิโลกูนี่โลมังฮาอะเตมุอุเกบาวันโดอะ เราพูดถึงการเล่นดูว่าเล่นพูดถึงที่พูดถึงอำนาจเย็นหรือว่าเรื่องนั้นที่อยู่ในใจเลยตัวเสียงที่ตอนนี้ดีสุดตีต่อละพูดถึงตานะอายุที่มีตานะอาสาดีกว่าเนาะตานะดูสักมาสิอยากพูดอะไรอยากได้อันนี้พูดถึงอะไรนะพูดถึงอย่างนี้อะไรที่สิ่งก่อนเราไม่รู้สิ่งละสัจจะสัตว์เนี่ยดีสิ่งก่อนที่ก่อนเนี่ยคือเราที่พูดถึงมีจินตนาแต่ไม่ดูเรียกได้เช่นสัตว์ได้สุดที่นั่นเลยจีน่ะ เป็นการมาดีอเมริกาลงดันอากุยอะไรตามนั้นด้วยมิวบาตาตามนั้นแต่คือลงดันอากุยอะไรเสียอีกบ่จะทำอะไรก็ดิสยาอีอ่าสักเดือนสามเนี่ยสุดที่จะเจ้าเนี่ยสุดแล้วแต่ยังก็มาพมูนักผู้จินตนาพมูนอะไรอะไรมาตามนั้นอยู่ยังไงนี่เรามันดีบัตรกุฎละกันนะเต้เด็กกันเสียเสียเต้เนี่ยสัตว์ดันจีมาเท่ากันที่เสียเอาสุดแล้วพวกนี้มีจินตนา สิ่งนี้สิ่งนี้ดอมาดิลัสสัตว์ก็เนี่ยนะทักความวิญญาณดิคงเจตุลีอะไรสิ่งเหล่าเสียอย่างตุสิ่งนี้มีจักรเนี่ยมาเสียเราไปจีเนี่ยพูดจีเนี่ยแล้วเนี่ยพอดียังงอยเราเสียอยู่ตัวมาไปตัวเรามาไม่มาเยอะเราไม่เสียอยู่ที่บุษงก็ประมาณสิบกว่าสิบเอ็ดอะไรมาลูกเกิดลูกวิทยาเนี่ยพอดีเจสุสัตว์เจสุสัตว์เสียอย่างที่เดียร์เราเรียนนะเราเออแต่กระนั้นเจ้าเราดิ โยกะวันนั้นพิสิมิสเซลารีสุดเลยเช่นตัวพิมพ์ท่านนั้นเสียนั่นเป็นพิยาแต่เจ้าโยกะวันนั้นสุดแต่งานนี้มาเนี่ยพิยาสุดเลยเช่นเอาหน้ามันขึ้นมาแต่จุดที่มโหสถเราเรียนที่ติดใจของเราแต่เจ้าโยกิโลกุยโลกิจะเช่นใจเนี่ยมาตีเวรนี่มาตีมาละนี่นาบงนี่มันดูละเจ็บบงนี่มันดูละเอาบงนี่มันดูละไอ้เราที่เวรนั้นยังมันดูบงเปลี่ยนเลยมีบงนี่ ด้วยธรรมะอ๋อมาดูว่าละเอ๊ะเปลี่ยนเลยนี่ว่าละอ๋อมาดูว่าละอ๋อเปลี่ยนเลยนี่ว่าละเนาะนานีเดียววิรณาโกนาราโกนาเรนนาเรนโลสุขยันเนาะวิรณาเนี่ยเนี่ยเนี่ยด้วยละอ๋อวิรณาเนี่ยเนี่ยเนี่ยด้วยธรรมะเดี๋ยวจะมาไรวิรณาเนี่ยเนี่ยด้วยสุรุจนาโกนารานามันติดาดีธรรมะเอาหน้าเอามันติดาดีปูรามันติดาดี ถ้าบอกว่าเราเวรนาตุวิหารที่เป็นคนเวรนาตุเวรนาที่ก็พอนะวิหารที่ตีนิดหนึ่งนี่นะมานายอ๋อนายนี่นะเราเข้าเวรนาบาลาลูกขันนาลาเล่นนาเนี่ยก็เลยโอ้เราเข้าเวรนาบาลาลูกตีเนี่ยเวรนาเนี่ยมาในปีละเนี่ยเนี่ยเนี่ยเราเวรนาเนี่ยเนี่ยปีละมาละบาลูกธรรมดามันมาละบาลเลยเย้ยที่จะพิมพ์กามาดันก็นั่งกู
วิปัสสนาสุเลกะเบหาตมตะเลเบหาวิปัสสนาติจาพอดะสิจิโกแต่จังตระบะนุมัตถาวะนายนาเรตวะลิติเนมาโรอ้าวเห็นอ้าวลุติเนยะจริงจริงลุติเนยะคุยกันลุติเนยะเอ้ยเอ้ยลุติเนยะคุยกันลุติเนยะปูราเอราลุกันญินาต่องนาเตนานานาทงนาจินาไกตะเคระกะปะมาโหราเยเยเยปะมาโหราปุรุปอลาลุชิเนยะขันเนฉะละลาซินยะซินยะรากะทุกขะซินยะรากะทุกขะขันธ์5ราเวทนาสิญญาราทุกขังขันธ์5ราเวทนาสิญญาราทุกขขันธ์5ราเวทนาปองแลปองเยทุกขเวทนาเยเยโยทุกขเวทนานานิกาลิกาภาวนาแลทุกขเวทนาเยเยโยภาวนาแลทุกขเวทนาอ้าวนิกาลิกาทุกขเวทนาสิญญาลิกาทุกขเวทนาอุริยาลิกาทุกขเวทนาอีนิกาลิกาทุกขเวทนาဒီဓာတိကောတောတာပါဘုရားအလုံးမမိနော်ဒါဖြင့်ခန္ဓာကိုယ်မှာနာနာတုံနာစိနာကတ္တခဲရာပူရာဣရလုတဉ္ဇနာတောင်းနာတင်နာသမုဒိသစ္စာနဲ့လည်းစကလုံးပြောတဲ့စကလုံးကိုအများကြီးပေါ့ဗျာနော်ထိုင်မဲ့ဝေဒနာစကလုံးနဲ့ပြောလိုက်စကလုံးနဲ့ပြောလိုက်ဘာတော့ဒုက္ခဝေဒနာဒီရပြောဒုက္ခဝေဒနာအမှားပေါ်တာခန္ဓာစကားကဘယ်မြန်ပေါ်တော့ကိုမှပေါ်တာဘမပေါ်တာလေကိုမှเยเยธรรมบอราเลโอลาบอราเลเออนานิรากะทุกขวินาตัตตาตวาโรทุกขวินาเยเยเปนานิรงกาทุกขวินาตัตตาตวาโรทุกขวินาเยเปียงเมจินิรงกาทุกขวินาตัตตาตวาโรทุกขวินาอังนิรงกาทุกขวินาตัตตาตวาโรทุกขวินาบ่บ่กินเนาะဒါဖြင့်ခန္ဓာကိုယ်ထဲမှာကိုယ်ပေါ်မှာကျတော့ဒုက္ခနဲ့ဒုက္ခကိုယ်ပေါ်မှာကျတော့ဗာလဲဒုက္ခနဲ့ဒုက္ခဒါကြောင့်ဥပ္ပကသာကတံစကုဉ္ဇနာဥပ္ပကဝေဒနာမျိုးလုံးမှာပေါ်သည်ဥပ္ပကဝေဒနာနာမှာပေါ်သည်ဥပ္ပကဝေဒနာဥပ္ပကဝေဒနာပေါ်သည်ဟုတ်ပြီရပြီဒါဖြင့်မျက်စိနာနှာခေါင်းတွေရအဲ့ဒီ၄တရားမှာအဝရဏလည်းဥပ္ပခာဝေဒနာပြီးတော့လေအာရယဝတ္ထုမှာလည်းပဲလေဝမ်းတာခြင်းဝမ်းနှက်ခြင်းကင်းတည်တဲ့အချိန်မှာဘာဝေဒနာလဲဥပ္ပခာဝေဒနာအဲဥပ္ပခာဝေဒနာပေါ်နေတာငါးနေရာပေါ့နော်ဉာဏ်ဃာမြတ်မတ္တာဥပ္ပခာမဆူကြတော့ကိုယ်ဘာရောက်နေတယ်ဉာဏ်ဃာရှိအောင်လို့မြင်နေဆိုလူတွေကမြင်တာလူရှင်ကမြင်တာဉာဏ်ဃာအဲဒီရတဲ့ရုပ်ကြောင့်မြင်တာစိတ်ကြောင့်မြင်တာဉာဏ်ဃာမြင်ရင်ဘာစိတ်တော့မြင်တယ်ဒီလိုမြင်ရမှာစိတ်မြင်ရပါဘူးအဲ့မှာဥပ္ပခာတဟကတံသကုဝိညာဏံတခေါ်တယ်ဥပ္ပခာတဟကတံဥပ္ပခာဝေဒနာနဲ့တဟအတိကွာသကုဝိညာဏံမြင်စိတ်ကလေးဒီဥပ္ပစတိဖြစ်ပေါ်ရလာတယ်ဒီဆိုကြဝေဒနာနဲ့ပြောရင်မြင်တာမြတ်တာစိတ်နဲ့ပြောရင်မြင်စိတ်စိတ်နဲ့ပြောရင်မြင်စိတ်ဝေဒနာနဲ့ပြောရင်ဥပ္ပခာဝေဒနာဒီဝေဒနာပြောရင်မလဲจาตัญญมัตตาอุปกาวรณาจาตัญญมัตตาอุปกาวรณาได้ชื่อจาละภาวนาแหละอุปกาวรณาเดี๋ยวมาเรียนกันมาจาตัญญมัตตาอุปกาวรณาเรียนลงมาชื่อชิงกันสาตัญญมัตตามาได้หรออุปกาวรณาก็จําไม่รู้วันตะวันเนกินเนสมโนหาริยวุฒิมาแล้วภาวนาแหละอุปกาวรณาအဲ့ဒီဥပ္ပခဝေဒနာလေးတွေမှလည်းတမ္မတရားလားအရှုခံတရားလားအရှုခံတရားပါဘုရားရုပ်ရုပ်ဘုံဘုံခန္ဓာကိုယ်နဲ့ပေါ်နိုင်တဲ့ဝေဒနာလေးဘုဥပ္ပခဝေဒနာကလည်းဌာနတော့ဟာပြောပါလေတော့ဉာဏ်စီဟာနာပြေဟာဘုရောမကုန်နဲ့ဘမနောတံပြောမယ်ဉာဏ်စီဝရဏနဲ့ဒုက္ခဝရဏကဘာမှပေါ်တာဘာမှပေါ်တာအဲ့ဒီဒုက္ခဝရဏပေါ်တဲ့အချိန်ဒုက္ခဝရဏမပေါ်ဘူးဒုက္ခဝရဏပေါ်တဲ့အချိန်ဒုက္ခဝရဏမပေါ်ဘူးအဲ့ဒါကျနားမနော်အဲ့တော့ဒီဝရဏကကိုယ်မှာပေါ်မှာနာနေရရဲ့တတ္တာရရဲ့ဆိုလိုချင်တာနော်နာနေရရဲ့တတ္တာရရဲ့နာနေတဲ့အချိန်မှာတတ္တာရရှိမရှိရှိပါဘူးတတ္တာနေတဲ့အချိန်မှာနာရတဲ့ဘောလေးရှိမရှိရှိပါဘူးဒီအကြောင်းမလို့ဒုက္ခဝရဏပေါ်တဲ့အချိန်ဒုက္ခဝရဏမပေါ်ဘူး
ဒုက္ခဝေဒနာပေါ်တဲ့အချိန်ဒုက္ခဝေဒနာပေါ်ပါဘုရားဟုတ်မလားဟုတ်ပါဘူးဒါရင်တနည်းအားဖြင့်မှာဒီဒုက္ခနဲ့ဒုက္ခဝေဒနာပြန်ပေါ်ရွထုံးစံရှိပါဘူးဒါဒုက္ခဝေဒနာကလည်းဘုမာပေါ်လဲဘုမာပါဘူးဒုက္ခဝေဒနာကလည်းဘုမာပေါ်တော့ဘုမာဝေဒနာကိုမာပေါ်သည်ဒုက္ခဝေဒနာကိုမာပေါ်သည်ဟုတ်မလားเนาะဒါကြောင့်မို့တစ်ခါလေးခန္ဓာကိုယ်တည်းမှာဝမ်းတာနေတဲ့အချိန်ဆိုရင်တောမနာကဝေဒနာတောမနာကဝေဒနာကမနောမှာပဲပေါ်တာเนาะဝမ်းတာတဲ့သဘောလေးပေါ်ရင်နှစ်ခုမှာပေါ်တာလားမနောမှာပေါ်တာလားမနောဆိုတာကဟာရယဝိတုမနောဆိုတာလည်းဟာရယဝိတုဟာရယဝိတုဆိုတာကနှလုံးသွေးကုန်လုံးရှိတဲ့နေရာပဲနေရာလဲနှလုံးသွေးကုန်လုံးရှိတဲ့နေရာပါအဲ့ဒီနေရာဟာရယဝတ္ထုကတော့နော်ဒါဖြင့်အဲ့ဒီဟိုတောမနတဝရဏဝမ်းမြောက်နေတဲ့သဘောလေးကလည်းမနှောင်းမှာပါတခါဝမ်းနေတဲ့ဝမ်းနေနေတဲ့သဘောလေးကလည်းမနှောင်းမှာဟုတ်ပြီနော်တခါဝမ်းတာဝမ်းနေကင်းနေတဲ့အချိန်မှာလည်းဥပ္ပခာဝေဒနာလေးကဘုမာပေါ်လဲမနှောင်းမှာကဲဝမ်းတာဝမ်းနေကင်းပြီးတော့မှဟာရယဝတ္ထုတွေလည်းခံရရှိရှိလားအဲ့ဒါဆိုတော့ဘာဝေဒနာလဲဥပ္ပဒါဝေဒနာရေရဲ့ဘာဝေဒနာလဲဥပ္ပဒါဝေဒနာပြန်ပြောမယ်ဝမ်းတာနေရင်ဘာဝေဒနာရေရဲ့ဝမ်းတာနေရင်ဘာဝေဒနာဝမ်းနေနေရင်ဘာဝေဒနာဝမ်းတာဝမ်းနေကင်းနေရင်ဘာဝေဒနာဘုမာပေါ်တာတိချနာမယုတ်ဝမ်းတာနေရဲ့ဝမ်းနေနေရဲ့ဝမ်းတာဝမ်းနေကင်းနေရဲ့ဘမဘောရံပြန်မဲဦးမပြန်မဲဦးမဝမ်းတာနေရဲ့ဝမ်းနေနေရဲ့ဝမ်းတာဝမ်းနေကင်းနေရဲ့ရယဝတ္ထုဆိုတာကနှလုံးသွေးခုံလုံးရှိတဲ့နေရာနှလုံးသွေးခုံလုံးရှိတဲ့နေရာခန္ဓာကိုယ်အစိပ်ပိုင်းနဲ့ကဘယ်နေရာလဲယင်ကြဲသိချမှတ်တာဘယ်နေရာလဲယင်ကြဲပါဘုရားယောဂီတို့အရှုကံနဲ့အရှုညာမှာမသိဘဲနဲ့ဝေဒနာကိုဝေဒနာလို့မှမသိတော့ယောဂီတို့ကဩကြားတာမျက်မှတ်တာဥပ္ပခာဝေဒနာလို့မသိတော့ဝေဒနာကိုဝေဒနာလို့မသိတဲ့အခါကျတော့ငါကြားတယ်ဟောလုတ်ပြေရောဟင်မြင်နာကအောမြင်နာမြတ်တာဥပ္ပခာဝရဏပါတော့ဝရဏကိုဝရဏလို့မသိတဲ့အခါကျတော့ယောဂတော်ကပါလို့တဲ့အာမင်းလေဟောငါမြင်နေငါကြားတဲ့ငါနာနေငါစားတဲ့ငါရှုတဲ့ငါဆိုင်တယ်လို့ယူပလိုက်တော့အဲ့ဝရဏကိုဝရဏမမသိလို့ပါဖြစ်တာလေဒိဋ္ဌိနဲ့ကဝရဏဝရဏမမသိလို့ပါဖြစ်တာလေဒိဋ္ဌိကဖြစ်ချင်လို့ဖြစ်တာလားခန္ဓာကိုခန္ဓာမမသိလို့လားဒါဝိသပတ္တသသညာတကောအယောမိတော့ဒုံမိတ်တော့ပြတ်တော့ကောတော့ဒိဋ္ဌိဌာနိအတ္တတာဒါအလုတ်တဲ့အလုတ်ပဲတည်းမှာအရှုကံအရှုကံတိတ်ရင်ကြည်တာဗျဟုတ်မလားအလုတ်ကလုတ်သွားတော့ဝေဒနာတို့ပြောလို့မှယောဂီတို့ကနာရာတစ်ခုပဲဝေဒနာအောင်မေးအမှန်တော့နာရာကဒုက္ခဝေဒနာတစ်မျိုးပဲရှိတာဟုတ်လားတကယ်တော့ယောဂီတို့ဘုန်းကြီးတို့ခန္ဓာကိုယ်မှာပေါ်နိုင်တဲ့ဝေဒနာဘယ်လိုမျိုးလဲနာမျိုးဒိဋ္ဌိပြောဘယ်လိုမျိုးလဲဒုက္ခဝေဒနာဥပ္ပခာဝေဒနာတောမနတာဝေဒနာဘောမနတာဝေဒနာဝေဒနာမနည်းလဲအာမေနပါဘုရားပြောပါလိမ့်တော့ဝေဒနာဝေဒနာဘောမနတာဝေဒနာဘောမနတာဝေဒနာဝေဒနာမနည်းလဲအာမေနပါဘုရားခန္ဓာကိုယ်နေရာကကိရိယာကိုယ်ဒီပါမြတ်တာကမှတက်တက်တာတာပေါပေါပပလေးနေနေရတော့ပါဝေဒနာတုံးချင်းကြက်ကြက်ခေါင်းကကြိုက်ပြန်ပြီဘိုက်ကနာလို့ခြေောက်ကကျင်းပြန်ပြီကြောကဆွပြန်ပြီဟောတွချပါရကကိုင်းပြန်ပြီနေရတဲ့လေးလေးလည်းလည်းညစ်လိုက်တာမောလိုက်တာပေါက်လိုက်တာရင်းနဲ့ချက်လိုက်တာခေါင်းကပေါက်လိုက်တာကြိုက်လိုက်တာခါကနာလိုက်တာဟောဟောပါဝေဒနာလေးပဲဒုက္ခဝေဒနာဟုတ်လားအဲ့ဒါရှုကံမြတ်တာစက်ကံမြတ်တာဟာရယဝိတုတမလည်းအားတဲ့ဝတ္တဝန္နလေးတွေကင်းနေတော့ပါဝေဒနာအဲ့ဝန္တာနေတော့ဝန္နေနေတော့ဝန္နေနေတော့ငင်္ဂာမြတ်တာငင်္ဂာမြတ်တာကြာတာမြတ်တာငင်္ဂာမြတ်တာဝိညာဏဏမြတ်တာငင်္ဂာမြတ်တာ
ေယမယတာတင်္ဃာမြတ်မန္တာတိရဝေဒနာပါဗျာ။ဒါဝေဒနာဘယ်နှမျိုးလဲ။ဟုတ်ပါဘူးဗျာ။ဟုတ်ပါလေ။ဒုက္ခဝေဒနာမသိတော့ဒိဋ္ဌိဖြစ်မှာပေါ့မသိတော့ဘာဖြစ်မှာလဲဒိဋ္ဌိဖြစ်ပါတယ်အဲ့တော့ဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုရုပ်ကဘာလို့တာပါလဲမလို့တော့မေးရင်ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွန်နေတာမှတ်တယ်ဝိပဿနာရှုတယ်ဆိုတာဘာလို့တာဒိဋ္ဌိကိုအပွားဉာဏ်နဲ့ခွန်နေတာဝိပဿနာရှုတယ်ဘာလို့တာလဲဒိဋ္ဌိကိုအပွားဉာဏ်နဲ့ခွန်နေတာအဲ့ဒါဒီသေချာနာမှာအဲ့ဒါဒီသေချာသိရမှာဟာဝိပဿနာရှုတယ်ဘာလို့ဝိပဿနာရှုမှလဲမသိဘူးကဲအခုပြောနေကြဝိပဿနာဘာလို့ရှိတာလဲဒိဋ္ဌိကိုဘာလို့ရှိတာလဲဒါပြီးတော့ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာရတယ်ဗျာလို့မင်းဒိဋ္ဌိကမှဘာဒီမှာလဲဒိဋ္ဌိကမှဘာဒီမှာလဲဘာလို့သောတာပန်ပြီးကျင်တယ်လဲသောတာပန်ဒီမှာအပယ်လေးပါးကစိတ်ချလက်ချလို့ပြောမှာသောတာပန်ဒီမှာဘယ်လိုလဲအဲ့ဒါရုပ်တူငရဲ့ dress အပိတ်တာအတုကဲဆိုတဲ့အပယ်လေးပါးကိုနောက်တဲ့ကြော့တပြန်ပြန်ပြီးတော့မချချင်တော့ပါဘူးအပယ်လေးပါးကစိတ်ချလက်ချတယ်ဒီလိုတော့လွတ်မြောက်ခြင်းပါတယ်ဘုရားဆိုရင်ဘုသူနာနာဖြစ်မြအမယ်ဒိဋ္ဌိဆိုတာအပယ်လေးပါးကိုတောင်းမြေဒိဋ္ဌိဆိုတာဘာလဲဒိဋ္ဌိဆိုတာဘာလဲလေလေမချတော့လေခွေးပြစ်တယ်နွားပြစ်တယ်ကြောင်ပြစ်တယ်ချက်ပြစ်တယ်ဝက်ပြစ်တယ်ငရေကျတယ်ပိတ်တာပြစ်တယ်အလူကဲပြစ်တယ်အလူလူပြစ်တာလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာအကြောင်းကျိုးကိုကျင့်လိုက်တဲ့အခါကျတော့ဩခိတပုညနေစေနာကာမရူပကပိတ်တာဘဝကံတပိတ္တပတ္တပုဏ္ဏအာယတိဒုက္ခဒိဋ္ဌိဘယ်ပြားရှိဘုရောနဲ့ကြည့်အသေးချဟောကြတာဘုရောစိတ္တရှိဘုဟုဆိုပါဗျာအဲဒီကကြုလားဘုရောခဏလို့မှတ်ထားဗျာခင်ဗျားတို့တဏ္ဍမှာပေါ်နေတဲ့ဟာဒီဒိဋ္ဌိကအကြောင်းလေအားလေဒိဋ္ဌိကပါလေအကြောင်းပါအပယ်လေးကိုကြားရတာကဒုတိယပါဗျာ။ဒိဋ္ဌိကဒုတိယပါဗျာ။အပယ်လေးကိုကြားရတာကဒုတိယပါဗျာ။အကြောင်းဖြစ်ရင်ဒုတိယပါဗျာ။အကြောင်းချုပ်ရင်ဒုတိယပါဗျာ။အကြောင်းဖြစ်ရင်ဒုတိယပါဗျာ။အကြောင်းချုပ်ရင်ဒုတိယပါဗျာ။အကြောင်းဒီပိစ္ဆာအကျိုးဒီသမုတ်ပါဘောင်းလိုက်တော့ပိစ္ဆာသမုတ်ပါ။အဲ့ဒီဒိဋ္ဌိကအကြောင်းအပယ်လေးကဒုတိယပါဗျာ။ဒိဋ္ဌိကအပယ်လေးကဘာလဲ။အကြောင်းရောက်ပါဖြစ်တာလဲ။ဒုတိယပါဗျာ။အကြောင်းဖြစ်ရင်ဒုတိယပါဗျာ။အကြောင်းချုပ်ရင်ဒုတိယပါဗျာ။အကြောင်းဒီပိစ္ဆာအကျိုးဒီသမုတ်ပါ။ဘာလဲတော့ပိစ္ဆာသမုတ်ပါ။ဒါပေမဲ့30တုံတတ္တဝဝိနည်းကခန္ဓာတွေလူမျိုးရနေတာဟေ့အလိုလိုရတာအကြောင်းချုပ်တာ။ဒုတိယပါဗျာ။အဲ့ဒါအပယ်လေးကအပိဒံလုံးမြောက်ခြင်းလဲဆိုရင်အပယ်လေးပါးကဒုတိယဆိုတော့အော်နေရမှာလားအကြောင်းတရားကိုတတ်ရမှာကြောင်ရောက်တယ်။ဒါနဲ့ရေးတဲ့စပိဒါအတူတူကအပယ်လေးကိုချက်ရခြင်းအကြောင်းပြရတာဘယ်လိုလဲ။ရေးရပြောင်းပြန်ပြောင်းဒီဒိဋ္ဌိညှုတ်ခြင်းဘယ်သူနာနာပြောအောင်။ဒီဒိဋ္ဌိညှုတ်ခြင်းလည်းခန္ဓာပေါ်ပါရအောင်ပေါ့။ခန္ဓာပေါ်နေအောင်လုပ်တဲ့အခါဝေဒနာကိုလည်းဝေဒနာမှန်သိမှာစိတ်ကိုလည်းစိတ်မှန်ရုပ်ကိုလည်းရုပ်မှန်ခန္ဓာကိုလည်းခန္ဓာမှန်ပညာကိုလည်းပညာမှန်ပရမတ်ကိုလည်းပရမတ်မှန်အရှုဏ်ကိုလည်းအရှုဏ်မှန်အရှုဉာဏ်ကိုလည်းအရှုဉာဏ်မှန်ဒါတွေပဲမှန်တယ်အဖြစ်ကိုလည်းအဖြစ်မှန်အဖြစ်ကိုလည်းအဖြစ်မှန်ဒါတွေသိမှလည်းပဲဘယ်သူပြောမှာပါလဲဘယ်ကြောင့်ဝိပဿနာရှုရဲ့ဆိုတာဘယ်နယ်ကနေဘယ်နယ်ကိုတက်လန်းနေတာလဲအရိယာဘယ်လိုမျိုးရှိလဲအရိယာဘယ်လိုမျိုးလဲအရိယာလေးတို့ကဘာလဲတော့အရိယာဘယ်လိုမျိုးလဲ။ဒီလိုပါ။ဒီလိုအောင်ဆိုတော့ဘာလဲတော့။အရိယာဘယ်လိုမျိုးလဲ။ဒီလိုပါ။ပြန်ပြန်လို့အောင်လုပ်ရပါလေ။အရိယာဘယ်လိုမျိုးလဲ။ဒီလိုပါ။အရိယာလေးတည်းမှာတို့ရေစုံကြည့်ရမယ်အရိယာဘာအရိယာ။ဘုရားဗျာအရိယာပုညေသောတာပတ္တိမဖြစ်ပေသောကိလေသာတိဘယ်သူနဲ့ဘယ်သူပါလဲသေနေရဲ့ဘယ်သူနဲ့ဘယ်သူရောသေနေရဲ့ဘုရားဗျာဒီနေ့ဝိသကသာမပြုတ်ပဲနဲ့သောတာမှာဒီလိုထုံးစံရှိပါဘုရား
ဒီလိုမျိုးဝိသုဒ္ဓကပြုတ်ချင်တယ်ဆိုရင်ခန္ဓာပေါ်ဘာရောက်လို့ရောဘောဘီနာကဲတန်းနဲ့လိုအားလို့ဆိုတော့ကောင်းတယ်ဒီချက်မှတ်ပါငါတေကန်နေကြလို့ရှိရင်ဝိရဏလေးကလာပါပဲနော်အဲ့တော့ဝိရဏငါ့မြင်မှာတေကန်နေဖြစ်တဲ့ဝိရဏကဉာဏ်အောင်လားမခံဘူးပဲဝိရဏစိတ်တော်များလည်းကျတော့တရားဟောရင်လည်းကြည့်ရတော့တာဝကညာလည်းဖြစ်တယ်တကယ်ကိုတာဝကညာလည်းဖြစ်တာအလုံးမတမအိုးရဲ့ကန့်ရှင်းကြည့်လင်းနေတဲ့ကိုအမအရင်လိုကြည်ညိုလေးစားနေရတဲ့ဆရာကြီးဒါနဲ့သူပြန်ရဟောပြတဲ့အချက်ကတော့ဒါကသူ့ညီမများတယ်တော့မှပုံမုံးနဲ့ဟောဒီအဲ့ဒီအဲ့တော့ဘုန်းကြီးပါတရားကျင်းဆက်တော်လာပလဲပွန်တူမှာတော့နော်ဟောပလဲအိမ်ရမှာပါလေအဲ့တော့အဲ့တော့အိမ်ရမှာတောင်းပြမှာကျင်းဆက်ရတဲ့ဘုံမှာဆိုတော့ဟောအိမ်အောက်မှာများတဲ့ကျွန်ဆရာကြီးရဲ့ညီမလေးရှိသေးတယ်သူကဟောသူလည်းပဲကျောင်းတိုင်ဆရာကြီးပဲသူကလည်းပဲစာတန်တန်ကြီးမှာပဲစီမအုပ်ချုပ်ပြီးတော့မှစာပြန်စာချတဲ့ဆရာကြီးပဲဟောယောဂဝိရဏပြုတော့ညီမနှစ်ယောက်ကိုလည်းဖြစ်တယ်အမားကတော့ဒီမှာကြီးကစားဒါနဲ့ဟောဟုတ်လားရှိလားရှိတယ်ဗျာဒါနဲ့ဘုရားကက်ကက်အဆူရှင်လည်းမကြည့်ပါနဲ့ပေါ့နော်အမားကြီးကတော့တရားနာလို့ရနေတယ်ဘုရားတရားဟောလို့ရတယ်ထိုင်မညီမတော့ကြည့်လိုက်တော့ဟိုကုသစီပြချက်ပြတော့ဒီအုံနောက်ကျုပ်နေတော့တယ်ယောဂီတွေအုံနောက်ကျုပ်နေတော့တယ်ဒီလက်ကပြပြနေတယ်ကောက်သူလေးကျလာအုံနောက်ကျုပ်ချုံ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 ပါတော့ကိုင်းတော့ဟာလို့ကိုတော့ကောက်ပြီးတော့ချီလို့နေတော့ကောက်တယ်ဟာကိုကိုကဒီဝင်လေပြတ်နေလို့ရှိတယ်ကျန်တဲ့ကဘာမှမသိချင်တော့ဘုံတော့ချုပ်နေတော့တာယောဂလည်းစားလိုက်တာဘာကြီးမှမသိဘူးခကြောက်စရာကောင်းတာအော်ဝတ်နာကံဝကြီးရဲ့လူပါလာရဲ့ဘာမှမတတ်ဘူးနော်ဒါကြောင့်အားလုံးတို့ကောင်းလို့ပုံမှန်လန်ထဏတာမြင်ရမယ်ကံထဏတာမြင်ရမယ်ကိုဘယ်နည်းပဲချင်းပဲကလည်းပဲနေရဘယ်ရောကဘယ်လိုသိမယ်ဘယ်လိုသိမြင်ပါဘူးခင်ဗျာဘယ်တော့အတေဘုရားကတော့မနော်ဘယ်လိုဒီအမေရိကန်နိုင်ငံလော့ဂျစ်စ်ပေါ့နော်အဲကယ်လီဖိုးနီးယားပြည်နယ်လော့ဂျစ်စ်ပေါ့မှာအဆူဇာမြို့ဆိုတာရှိတယ်အဲ့ဒီအဆူဇာမြို့မှာဟောတုံဒရာရာမဘရမဝီယားနဲ့ချက်တယ်ဘယ်အဲ့မှာလာပြီးတော့မှတရားစခန်းပေါ်ပွင့်တုံးလေးတက်လာကျဆောတော့ပြမီးတယ်။ပြမီးတဲ့ကတည်းကတည်းကကျတဲ့ခါကျတော့အဲ့ဒီမှာဒီအဆူစာမျိုးတွေကဟိုဒမိုက်တရားမိသားစုပေါ်တော့တရားနဲ့ပါရတယ်။တရားစခန်းရဲ့အောင်ပွဲနောက်တည့်ရချက်တော့အရှင်မြတ်ရေးတဲ့တွေ့လို့မမေ့ရချက်မရင်မကောင်းဘူးလေ။မမေ့ဘူး။ဟိုဆရာတော်ကပြစ်ချင်တယ်ပေါ့နော်။အဲ့ဒီကြံပြောတယ်ပဲစွန့်ကတ်ချင်တယ်ပေါ့။ဒါနဲ့ဘုန်းကြီးကလက်ခံတယ်။လက်ခံပြီးတော့မှကတွားတဲ့ဆူချက်ပါ။ဘုရားတော်မမေ့ရခုနအုံနောက်ကျုပ်နေရောကလည်းဘုမာအုံတော့ပြေးပါလားတေးပြီးတော့မှဒီဝင်လေထွက်လေဒီအန်ရှူဝါနဲ့အကားလည်းပဲဒိုက်ထက်တာဒိုက်ထက်တာဘာမှမသိတော့ဝင်လေထွက်လေနှလုံးသားရှုစိတ်ရှုစိတ်ဒီဘောပဲရှိတယ်အချဏာတော့အုံနောက်ကပြေးနေဆိုလို့ဘာမှမနှလုံးနဲ့ဒီမှန်မှန်မှန်လို့ချုံမချုံမဖမ်းမနမ်းခါမပူမနေဘာမှမသိတော့အုံနောက်ပြေးပါအဲ့ဒါနဲ့ကြည့်လို့တော်တော်ဝင်ကဖြစ်တာကတော့မတော်လာဖြစ်တာခဏမေးကြည့်နေပါဦးတော့ဒီမေရီယာတို့ဟိုဘလောက်ကြာလို့ဒီရောကတွေ့ဖြစ်နေတာ28နှစ်ရှိတယ်ဘာဖြစ်လဲဒီအရာ28နှစ်ဘယ်လိုလဲမရေချောက်ဆရာ28နှစ်တည်းကံပြီးတော့ဒီဝေးဘာမှမသိပါနဲ့အဲ့လိုဟာဆိုတော့မောဟဖြစ်နေပြီအဲ့လိုချက်ပေါ်သွားနေတော့စင်စားဆုံးချင်တာကတောင်ဝေးကနေတွေ့ပါတို့အပြိုင်ဆိုင်တင်ပြုခဲ့တဲ့ကတို့အချစ်မုန်းနေတဲ့ရံခဲ့တဲ့များတို့ကြွားလုံးနေတဲ့တို့မော်လုံးနေတို့မော်လုံးနေတို့ရှိလုံးနေတဲ့တို့မှန်နေတို့ထားတို့အလုံးနေတဲ့တို့လောက်ခင်များဘိုင်းမိုင်းကြတာပဲနော်ဟင်ကြံမလို့ပေပြီးရေးစတယ်ခန္ဓာလေးတကယ်အရင်တကယ်ပေပဒိပတာမကယ်ဘူးမနေရလို့ပေးချင်တော့ခါကိုနောက်ကိုများဗာများပါပါပစ္စည်းစုစုတစ်ခုမှာပါကိုပြုတာကံများတော့ပါကိုပြုတာကလည်းကံအဲ့ဒီကံလေးကိုပြန်ပြီးတော့မှတရားလေးကို
tu kutriya pi lu na. Aku tu kutua tu dah mat dia pi pi no. Ngaya esok pernah wabi. Cepat saya kau nak. Biro jauh biro poni lu kalau hari aku udusin dia. Udusin sudah kerja lo. Mama no sih mesti dah sedar mabe. Dene dia dia desain dia dikenali di bibi di tatar bibi ni. Di dua itu malah di yang awal di lokal ini ni. Dua je. Tetapi ni kubion ini dah sekali, kau kau dua je kan? Lawan ni jodoh hari, dona ni jodoh hari, moha ni jodoh hari, mana ni jodoh hari, ekpan mestia ni jodoh hari, begi ni jodoh hari, tiki ni tarik ni cibet tu cini kau ni apa? Kau kau yang lain. ตาดุเนี่ยอัญญมัญญะสัสสัญญะเดรอจอกบาเลยโหดูสิตะกิเนตาดุเนี่ยเนี่ยมันจะสัสสัญญะเดรอจอกบาเลยตะจอกเสียกองนะเนาะถ้าเจ้าหนูตัวเราก็ทีนี้จอกเสียกองลงเลยถ้าอนันตะกันจะมีมกุสรเปลี่ยนอย่างดนาจะกุหลาบเลยขะเนี่ยก็เลอะลงเนาะอลุลงเนาะตะกะตะกะถ้าพระญาติกูเราเนี่ยทีกันเลยโซมาเราหมดเลยตามมามุลนะอยู่จริงๆ ตะติดาติจะมาป้ายอย่างเงี้ยเพราะฉะนั้นเนี่ยไปกูมาป้ามาก็มาเป็นสาวเวทกิจตาลีนะอ๋อเวทามันต้องตีกันนี่จังนะไอ้อย่างเจ้าสอนเราแต่ขนาดมาถ้าไม่จริงอ่ะจ๋าเว้ยงั้นยังไม่ได้เป็นเลยเปรซะไม่เป็นเลยไปตาไม่เป็นเลยนะดีตาดิบีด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 ีสวยดีกว่าดีได้ดีกว่าดีดีกาดีอารุดีคงเป็นดีป้าว่าจะอกลงสอนอกลงนี่ก็มาหอมมาไปตาอีกทีอ่ะเราเนี่ยงั้นยังจ๋า ตรีสันนิพพานมาสรพิจิตรมั้ยไม่เอาไม่เอาอะไรจังมาแล้วเพราะไม่เอาไอ้ไม่มีเจ้าแม่กระดิ่งไม่มีนี่ไม่ปลาเลยปลาทําไมถ้าเจ้าเยสุเยสุบอกเลยว่าสายตาเบิกกูมาประมาณตะมาปิสสาวิปิฏิตาเลยโอ้ว่าสรุปจนน่ะครับมิ้นโนกะนมัยซูรีนี่เนาะเยยจริงเนี่ยจ่าได้อาการจะมาอ๋องามมาปลาให้เป็นจริง นามมาเลยจริงเยยจ๋ามาแล้วเลยไม่เอาถ้าจําเยยไม่จ๋าเลยมาเลยไม่เอาขันธ์มาบ่ไปเอาหรอกไม่เอาหรอกลงเนี่ยเลยอ้าวิปัสสนาตัวเนี้ยก็วิปัสสนาเนี่ยเราน่ะวิปัสสนาผิดสิเนี่ยวิปัสสนานี่ลงไปแล้ววิปัสสนาอันนี้ตาเราก็น้าเลยมาแล้วตัวบาใช่มั้ยถ้าอสุกรรมมาบ่รู้อสุญญังมาบ่รู้ที่โนน้าเลยไปอลุลงมาเฮ้ยยกกระโปรงลงลงอ่ะจนน้ามาบ่ อันนั้นก็ว่าอะไรก็ได้จําเลยยกกระโปรงมาตีกันนี่จ้ะเราเป็นวิรณานี่กันญาณต้องอภิญญามากันเนาะทุกข์วรณะบาวรณะเลยทุกข์วรณะนั้นลําไปอะแล้วทุกข์วรณะลําไปใช่ยกธรรมดานายนารณิติอ้าวนี่อ้าวนารณิติจินตนานิติอ๋อถ้าทุกข์วรณะว่าเราติไม่รู้ว่าเราธรรมดาเลยแต่นายนามติดาดีบาเราธรรมดาอ้าวนี่อมนติดาดีเจตนาติดาดี เอ้ยอิมานิดาดิแล้วมีขันธ์อะไรมานานแล้วทุ่มในจินตนาการได้แก่เอ้ยย่าได้ออกแต่กูเลยเอ้ยได้ลบไปจินตนาการเนี่ยเป็นเนี่ยสุดแล้วดุขขเวทนาเวทผิดๆเอ้ยตะตะตะมียาได้ทุกขเวทนาเวทผิดๆงามเนี่ยมัตตะจากะเนี่ยมัตตะอุปัคขเวทนาเวทผิดๆป่ะเนาะเวทนางามอยู่เบเวทนาเวทอ่อต่อมนัตตเวทนาสุดแล้ววันเนี่ยวันตะตะโพนี่เวทอ่อดวามนัตตเวทนาสุดแล้ววันเนี่ยเวทโพนี่เวทอ่อใจเนี่ยเวทนาป่ะ ไอ้อลุลุกุรลาอาจารย์จุฬาอาจารย์จุฬาอาจารย์จุฬามันเนี่ยลงมาอุปการวินาพอแล้วสักคนสักเพศสักลูกเพศสักอุปเทศสักกุญญะนะสักกุญญะอุปการทางกันสักกุญญะถ้าตัดดาวกุญญะนะขันดาวกุญญะนะเซวาวกุญญะนะตุลปาลีดูกันอาบิดาสุรุจินางาเนาะสักคนสักเพศสักลูกเพศสักเนี่ยลงมาจีนเนี่ยเส้นเนี่ยพิจารณาสุดแล้วเนี่ยลงมาบาสัยบ่อนะอะไรเนี่ยเส้นเนี่ยดูว่าบาวินาเลยบาวินา ยังสิ่งนั้นดูว่าบาวเรนาเลยไม่ต้องเจอแบบอุเบกขาเวรนาเนื้อมาบอดีอุเบกขาเวรนามาบอดีอุเบกขาเวรนามาบอดีอุเบกขาเวรนามาบอดีแล้วจะมาดูกูบอกมาว่าทุกขเวรนากับมาบอดีกูมาบอดีทุกข ดุขเวทนาโกมาโพธิโดขเวทนาโกมาโพธิอ๋อกูมาจะดุขเวทนาเนี่ยดุขเวทนานี่เหรอดุขเวทนาใกล้นาราลิตตัตตาตัวเหรอ
ရှင်နေတော့ငါဘာပါဘုရားအဲ့ဒီရှင်လာလေးသက်သာသွားတော့ဘာပါဘုရားအောက်နေတော့ငါဘာပါဘုရားအောက်လာလေးသက်သာသွားတော့ဘာပါဘုရားဦးလာတာကဘာပါဘုရားဦးလာလေးသက်သာသွားတော့ဘာပါဘုရားနမိခန္ဓာဘုရားမဝေဒနာကနှစ်မျိုးတစ်မျိုးမဟုတ်တစ်မျိုးပါနော်ပြန်တော့မပေါ်ဘူးပေါ့ဗျာဒုက္ခပေါ်ရင်ဒုက္ခပေါ်ဒုက္ခပေါ်ရင်ဝိရဏဝိရဏမတိအောင်လို့သင်ပေးနေတာဒီဘုသူ့ကိုဖြုတ်ပေးတာလေဘုသူ့ကိုဖြုတ်ပေးတာလေအဲ့ဒီရုပ်တို့ဝိပဿနာရှိတော့ဘယ်နယ်လာပြီဘယ်နယ်တက်လာတာဘုသူ့ရဲ့ငါနဲ့အရိယာတွေကိုတက်လာတဲ့တို့ရင်လုံးပြရမယ်အရိယာပါအရိယာဘုသူ့ရဲ့အရိယာဖြစ်ခြင်းဘုသူ့ရင်ဖြုတ်ရမှာဘုသူ့ရင်ဘုသူ့ရင်ခန္ဓာပေါ်ပါရောက်မှာဝိရဏဝိရဏမမမသိဘယ်လိုပါတယ်ဒီပြုတ်လဲစိတ်ကိုစိတ်မမသိရောပြုတ်ပါမလားဝိရဏမလည်းမသိစိတ်မလည်းမသိယုံမလည်းမသိဓမ္မမလည်းမသိဘူးခဲမသိဒါကြောင့်မလို့ဘုရားရှိခိုးတော်မြတ်ကြီးကလည်းဟောကျိရရှိဘုဘုဆိုတော်ပြေရတာပါတခါကျဦးလာဘူးခင်ဗျားကုစီရောက်လာတယ်ဒီလိုရောက်တော့ဒီတိုင်းရှိတဲ့မှာဒီစီယာလူလေးတွေဘဘုဆိုတော်ရတခါကျဦးလာဘူးဒါလို့ကျက်ကဲဒီတိုင်းမှဒီတိုင်းတန်ဒီတိုင်းရှိတဲ့ပုံနိုင်စတဲ့နိုင်စတဲ့ဘယ်လိုပဲခက်ခဲများလဲတတိတွေကိုခန္ဓာအရဏဓာတ်သစ္စာလည်းဘာမှမသိဘူးကြားတယ်အရှုခံရှုမြင်လည်းမသိဘူးကြားတယ်ပညာနဲ့ပရမတ်ကိုလည်းမသိဘူးကြားတယ်တမထနဲ့ဝိပဿနာကိုကိုယ်ကိုယ်ပြန်ပြန်လည်းမသိဘူးဘောတလုံးမြင်တမထဒလုံးမြင်ဝိပဿနာဒါတွေလည်းချက်ချက်တန်းတန်းသိမပေးပဲနဲ့ရောက်လာရှုခံပန်းလို့ခိုင်းတခါကျဦးလာဘူးဒီစရာလုံးသေးတယ်ဒီစရာပါလေဘုရားဒါကြောင့်ဘလောက်ဒီလိုတလဲပြတော့နိဗ္ဗာန်မရောက်အောင်လုပ်တဲ့တရားကျွေးတယ်ဘလို့လိုရလဲနိဗ္ဗာန်ပါဘုရားဒါကဒုက္ခပန္နအတုပကလည်းနိဗ္ဗာန်လို့ကျွေးလို့ဟုတ်ဗျာဒါကြောင့်နိဗ္ဗာန်လို့ကျွေးလို့ဆိုရင်တော့ချက်ချက်နဲ့ဆရာကောင်းတမကောင်းနဲ့ပြုတ်လို့မလို့ဘူးလားဘုရားဒါကြောင့်မလို့အဟဝတ္တဒသနာသံတရားတရားတို့ဓမ္မစိတ်တာဘုရားမိမိရဲ့ခန္ဓာပေါ်မှာဉာဏ်ချင်းခန္ဓာရှိဉာဏ်ချင်းနဲ့ကိုက်ပေါ်လုံးမတမ်းမဘလို့လားလို့တလားဟုတ်ပါရဲ့ဗျာဒါကြောင့်ကိုယ့်ကိုတည်တည်တကခန္ဓာပြတ်တတ်တယ်ဆရာသမားကိုတစ္ထဘုရားမျက်နှာရတတ်တာပြည့်ပြည့်တတ်ပေါ့တည်တည်ချာချာခခန္ဓာရှင်းပြပြီးမယ်ဆရာသောသမားကမလို့ရှာပြအောင်ရှာသားမှာကွာဆိုတာတမန်မဟုတ်ပြောရလားအရေးကြီးလို့ပြောရလားအရေးကြီးပါဗျာဒါကြောင့်ရှုကံမျက်မှတ်တာဘာဝင်တာလဲသိပါဘူးဗျာရေရေပြောရှက်ကံမျက်မှတ်တာသိပါဘူးဗျာရှုကံမျက်မှတ်တာသိပါဘူးစေကံမြမတ္တာဘုရားဒါကြောင့်မလို့ကုလကောင်းကတေချာမှတ်တိုင်းရှုစမ်းမှလည်းအော်ဒါဥပ္ပခဝရဏလေးပါလားတို့ဒီပေးလိုက်ရှိုင်းနေတဲ့ချိန်မှလည်းဥပ္ပခဝရဏလေးပါလားရှုနေတော့ကလည်းဘုရားရရကြောင့်ရှက်နေတော့ကလည်းဘုရားရှုနေတော့ကလည်းဘုရားရှက်နေတော့ကလည်းဘုရားရှက်စမ်းမှတ်တာဥပ္ပခရှုစမ်းမှတ်တာဘုရားစေစေမတော်တာဥပက္ခဝရဏလေးပါလားလို့သိနေတဲ့ကြောင့်မလို့ငါရှုတယ်ဆိုတဲ့အယူကအမှန်ပါဘုရားဘာရတိစေတဲကာယဘိတိစေလေဘယ်ရပြောဘာရတိစေပြန်ပြောဘာရတိစေလေအဲဒါကြောင့်မဝရဏမဝရဏမသိတော့ဘာရတိစေလေတဲကာယကဲရှုနေတယ်ရှုနေတဲ့ကာလမှာသူတော်ကောင်းတော့ဟောဒါဥပက္ခဝရဏပါလားလို့သိနေတဲ့အတွက်ကြောင့်ရှုတဲ့အချိန်မှာဥပက္ခဝရဏပါလားလို့သိနေရင်အဖြစ်ကိုတည်တာမလို့တနည်းဝေဒနာကိုဝေဒနာမှန်တည်နေတာမလို့သမထာပါလေသမထာရေရပြောပါလေသမထာပြန်ပြောပါလေသမထာရှုလိုက်ရှုစမ်းမှတ်တယ်မှာဘာဝေဒနာလဲသမထာအဲ့တော့ယောဂကဥပက္ခဝေဒနာမှန်လို့တည်နေရင်အဲ့ဒီတည်နေတဲ့အတိလေးဟာဝိပဿနာလားသမထာသမထာဝိပဿနာလားသမထာလားသမထာပြန်ပြောမယ်နော်ဝေဒနာကိုဝေဒနာမှသိရင်ပါတော့သမထာကြာကမြမတ္တဘာဝေဒနာသမထာပါဘုရားဟုတ်ကဲ့ကြာလိုက်လားဟောဥပ္ပခဝေဒနာလေးပါလားအဲ့လိုကြာကမြမတ္တဟောဥပ္ပခဝေဒနာလေးပါလားလို့သိလိုက်ရင်ဟဲ့လားဖြတ်စီကြာလိုက်ဟောဥပ္ပခဝေဒနာလေးပါလားလို့အဲ့လိုလေသိလိုက်ရင်ပါတော့သမထာခဲရကြပါလေသမထာကြာတော့ငါဖြစ်တာကြာတော့ငါဖြစ်တာအဲ့ကြာတဲ့တော်လေးမရှိတော့တာလားဖြစ်တာရှုတော့ကရှုတော့ဘောလေဝင်လေးလက်ဆုံးပါရှုတော့ဘောလေရှိသေးလားရှိတော့ပါဗျာမရှိတာလားရှိတာပါဗျာပြန်ပြောအောင်မယ်ရှုတော့ကရှိတာပါဗျာရှုတော့ကရှိတာပါဗျာရှိုက်တော့ကရှိတာပါဗျာရှိုက်တဲ့ဘောလေးပြတ်သွားတော့ရှိတာပါဗျာအားနာကြမှာ
ရှုတော့ငါဖြေရှုလို့ပြီးတော့ဖြေဆက်နေတော့ငါဖြေဆက်လို့ပြီးတော့ဖြေပြန်ပြင်းမယ်ရှုကမျက်မှတ်တာဘာဝင်တာဖြေပါဘူးဘုရားဒီဘက်ကဝင်လာလို့တည်နေတော့ဘာတိတိဆက်တော့ဒီကမ္မဘာဝင်လေးလဲဆုံးသွားရောအဲ့ဒီဥပ္ပခဝေဒနာလေးရှိသေးလားရှိပါဘူးဘယ်တော့လဲဖြေပါဘူးရေရေပြောဖြေပါဘူးဝင်လေးလဲဆုံးသွားရောဟောမရှိတော့ပါဘူးမရှိတော့မှလားလို့ဝင်လေးလဲဆုံးသွားဟောမရှိတော့မှလားဥပ္ပခဝေဒနာလေးမရှိတော့မှလားလို့တိလိုက်တဲ့အတွက်အပြက်ကိုမြင်လိုက်တဲ့အတွက်ခိုင်တယ်နေတယ်ဆိုရင်လောင်းလားဘာဒီဒီစင်ဘာဒီဒီစင်ဒါဖြင့်ရှုတော့ငါအောင်တာဥပ္ပခဝေဒနာလေးပါလားလို့သိရင်အဖြစ်ကိုသိတာမဟုတ်လို့တမထားဟုတ်ပြီနော်ဝေဒနာလေးလဲဆုံးတာဥပ္ပခဝေဒနာလေးရှိသေးလားရှိပါဘူးဝေဒနာလေးဆုံးတာမရှိတော့ပါလားလို့ဆုံးမဲ့ချက်ချလိုက်ရင်အပြက်ကိုသိတာမဟုတ်လို့ဝိပါဒနာဒီချက်မနာအပြက်ကိုသိတာမဟုတ်လို့ဘာလို့လဲရှုမိလေးလားမထိုင်တော့ရှုလေးလားမမရှိပါဘူးအားလုံးတော့ပါရနားဝေလေးလဲဆုံးသွားရောရှိပါဘူးခရစ်လဲဆုံးသွားရောရှိပါဘူးဝေလေးလဲဆုံးသွားရောရှိပါဘူးခရစ်လဲဆုံးသွားရောရှိပါဘူးဒီလိုဆုံးဖြတ်မှာနော်ပြန်ပြောမှတခြားမလားဝေလေးတည်ယုံခရစ်လေးတည်ယုံကသမထဝေလေးတည်ယုံခရစ်လေးတည်ယုံကသမထဒါဖြင့်တစ်ခါဝေလေးဥပ္ပခါပါလားထလေဥပ္ပခါပါလားလို့ဝေဒနာမှုဝေဒနာမှတိတိယောကလည်းဘာတော့သမထတိကျနာတော့နော်ဒါလည်းသမထပဲဝေလေးလေးဆုံးတော့လို့အော်မရှိတော့ပါလားထလေလေးဆုံးတော့လို့အော်မရှိတော့ပါလားလို့ဆုံးဖြတ်ရတာပါလားတိကျနာတိကျနာအဲ့ဒါပါလို့ဘာလို့လဲသူတော်ကောင်းလို့သမထလို့ဥပ္ပခါမကွဲပါဘူးအလုံးနာဆိုရင်ဗျာတော့လည်းမကွဲတာတော့ဗျာတယ်ဟုတ်မလားတကယ်ကြောင့်မလို့ရှုလုံးကဖြင်းရှုလို့ပြီးတော့ဖြင်းဆက်နေတော့ကဖြင်းဆက်လို့ပြီးတော့ဖြင်းအရေးကြီးတယ်နော်အဖြစ်ပြက်ကရှုလို့လည်းပြီးတော့ရှုတဲ့ဘောလေးရှိသေးလားရှိပါဘူးဒါလည်းပါလို့ရောဖြင်းပါဘူးဆက်လို့ပြီးတော့ဆက်တဲ့ဘောလေးရှိသေးလားရှိပါဘူးဒါလည်းပါလို့ရောဖြင်းပါဘူးအနကိုယ်ကမရှိကလားရှိရပါမရှိတာရှိပါဘူးရှုနေတော့ကရှုတဲ့ဘောလေးမရှိဘူးလားရှိပါဘူးရှုလို့လည်းပြီးတော့ရှုတဲ့ဘောလေးရှိသေးလားရှိပါဘူးဒါလည်းပါလို့ရောဖြင်းပါဘူးအဲ့တော့အော်ဒါပြတ်သွားတာလည်းမဟုတ်ဘူးမရှိတော့မှလားပြတ်သွားတာလည်းမြင်လိုက်တော့ခိုင်ခိုင်နေနေလဲဆိုတာယူလာအောင်လားဘာဖြစ်ဒီစင်ရေရေပြောဘာဖြစ်ဒီစင်တော့ကဲပြတ်သွားရင်ပြီးရောလားဆိုတော့ဟိုးရုပ်တွေရဲ့ဝင်လေးချုပ်ပြီးတော့ပြတ်လေနေစားအဲ့ဒါနဲ့ပြတ်သွားတာလားအစားတို့လားကဲအစားတို့လည်းပြတ်တော့ပြတ်တယ်ဆိုတာယူလာအောင်လားဒီဘာဖြစ်ဒီစင်တော့ဘုရားရှိခိုးရမယ့်ကြာဟောကြားတော်မူခဲ့တာကိုပိုင်ညာကိုယ်ပိုင်ဉာဏ်ရှိရမယ်ချက်ပြီ။တမနောနောဂုရုဤမန္တရိတာ။အာငါတို့ကိုယ်ကိုယ်လည်းငါတို့တရားပြပင်းနဲ့ဓမ္မရတ္တဆရာတော်ဘုရားဆိုရဲသူပြောတိုင်းလည်းပဲမယုံပါနဲ့တဲ့။ဟုတ်လား။နောဂုရုဤမန္တရိတာတဲ့။အာငါတို့ကိုယ်ကပလန်းပြပင်းနဲ့လူဆရာကြီးပဲဆိုတော့လေသူပြောတိုင်းလည်းမယုံပါနဲ့တဲ့။ရုပ်စွာဆိုတဏ္ဍာမင်းတို့ရဲ့ဘင်းတို့ငါရှိရှိပြောရတယ်။ငါဖရားပြောတိုင်းလည်းမယုံဘူး။ဒါဆိုဗျာတိတ်တမတမကြတာသူတို့ဘုံလေ။ငါဘုရားပြောနိုင်လက်ပြီလေတဲ့။အတားဖြင့်ဒီလိုကဘုသူပြောတာရောမှာလဲဘုရားဆိုတော့ခန္ဓာပြောတာရော။ပြောပါလေ။ခန္ဓာပြောတာရော။ခန္ဓာပြောတာရော။ခန္ဓာပြောတာရော။ဒါခန္ဓာကကြည့်တယ်ရှင်လူကရှင်ပဲဘောလို့မရှိဘူးလား။ရှင်လက်ပြီးတော့ရှင်ပဲဘောလို့ရှိသေးလား။ရှင်ပါဘူး။ဘယ်လိုသွားလဲ။ရှင်ပါဘူး။အချင်းတို့မရှိတော့ပါဘူးကျွန်တော်ပြတ်ပါဘူးသူကပြော။ခန္ဓာကပြောတာလို့ဘုန်းကြီးတို့ပြောတာမဟုတ်ဘူး။ဟုတ်ပါလား။ဟုတ်ပါလား။ဒါကြောင့်လို့ဟိုဝင်နေလဲဆုံးသွားရောမရှိတော့ပါလား။ထွက်လဲဆုံးသွားရောမရှိတော့ပါလားလို့ဆုံးမြတ်တဲ့ချလိုက်ခလာပါတော့ဝိပါဒ။ခလာပါလေ။ဟုတ်ပါလား။အလုံးပါလေလား။ဒီကကြောင့်ယုတ်တဲ့ကိုယ်လိုခန္ဓာပေါ်မှာဘယ်ဓမ္မလေးပဲပေါ်လာပေါ်လာ။ဒါကြောင့်မလို့ပေါ်လာတဲ့ဓမ္မကိုအသာသေးဆုံးကြည့်လိုက်။ဒါဝိပဿနာရှိတယ်ဝိပဿနာရှိတယ်ဆိုတာဘောင်းတာမင်းဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာတာ။ဧဝိပဿနာရှုတဲ့ဘောဒါလဲဧဝိပဿနာရှုတဲ့ဘောဒါလဲဝိပဿနာရှုတဲ့ဘောဒါလဲဧဝိပဿနာဘာလို့ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာရလဲဒိဋ္ဌိပြုံးမှာပါတယ်ပါဘောကောမီနော
တကြောင့်မလို့သူရှူရင်းရှဲရင်ကတည်းကရှူကံရမတအောင်မရှိတော့ပါလားစိတ်ကံရမတမရှိတော့ပါလားအဝင်လေးစုံမရင်မရှိတော့ပါလားထွက်လေးစုံမရင်မရှိတော့ပါလားစုံပြတ်နော်အဲ့တော့မရှိတော့ပါလားမရှိတော့ပါလားစုံပြတ်အဲ့ဒီစုံပြတ်ချက်ချလိုက်တော့ပြက်နေတဲ့သဘောတရားလေးကရှူလုံးကဖြည့်ရှူလို့ပြီးတော့ဖြည့်ချက်နေလုံးကဖြည့်ချက်လို့ပြီးတော့ဖြည့်ဩော်ဒါရှူလုံးကဥပ္ပခါဝေဒနာလေးရှူလက်တာရှိတော့ရှင်းတယ်ကဘုဒ္ဓကဝင်တယ်ရှင်းလက်တော့ရောဖြစ်လေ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 ဖြစ်ပြတတ်ပါတယ်အော်မရှိတော့ပါလားလို့ရှင်းလိုက်တဲ့ဉာဏ်ကလေးကအဲ့လိုရှင်းချလိုက်တဲ့ဗေဒမလို့ဒိဋ္ဌိတုံးနေမစင်ဘူးလားအဲ့ဒါအတူများပြောလာကိုရိုင်းပြန်လာကိုရိုင်းကိုရိုင်းဆိုတော့တန်ရလာစရာဒုဒင်းလာရဲ့ကဲဘုရားရောတည်တာဒီကိစ္စကဒီရဲ့ရောဘုရားရောတည်တာရောတိရဒိဋ္ဌိနဝိသေသစင်ကြေကဘုပဲအဲ့ဒါတမှုရိယသစ္စာဖေးတာတမှုရိယသူရဲ့ချုပ်ရခြင်းဟာသိရတာဘာသစ္စာလဲဒီလိုလားသစ္စာမနဲ့ချက်တယ်ဒီလိုအပိလေးကအဝေးကြီးချက်တယ်ဗျာဟုတ်မလားဟဲ့ဘယ်ရမလို့ရှုကံနဲ့မတ်တာဆက်တာကဟောမရှိတော့လားဟောမရှိတော့လားဝင်လေးစုံလိုက်မရှိတော့လားထွက်လေးစုံလိုက်မရှိတော့လားဟောဘုကဝင်လာမရှိတော့လားဟောဘုကဝင်လာမရှိတော့လားဟုတ်လားနော်အဲ့လိုလေဝင်လေးစုံလိုက်မရှိတော့လားထွက်လေစုံလိုက်ရှိရပါလားဟုတ်နော်အဲ့လိုလေရှုနေတော့ဖြစ်ပြီးပြက်နေတဲ့သဘောလေးကဒုက္ခသစ္စာမရှိတော့ပါလားမရှိတော့ပါလားစုံနေတဲ့ချမ်းတဲ့ဉာဏ်ကမင်္ဂလာဆိုပြီးတဲ့ဒိဋ္ဌိတုံ့ပြန်တော့ဝိသေသစ္စာကမမူရပါဘူးအဲ့ဒီချင်းတမှုရရနေတဲ့ကျင်းနေတာကမမူပါဘူးဒီကျင်းတာဖြစ်ပြက်နေနေစေရောဘူးလောဘနဲ့ပေါ်ဝင်ဒေါသနဲ့ပေါ်ဝင်ဘောဟနဲ့ပေါ်ဝင်တဏှာမာနဒိဋ္ဌိနဲ့ပေါ်ဝင်မင်းအရောယုတ်ရည်ဒီကိလေသာတွေလောဘဒေါသမောဟတဏှာမာနတတိအစ္စပစ္စည်းရဒီကိလေသာတွေပေါ်ရင်လည်းဘုမပေါ်ရလဲဘုမရေရေဘုမပေါ်ရလဲဘုမဘုမဟာရယဝတ္ထုနော်ဟာရယဝတ္ထုဆိုတာဘယ်တော့ပဲကုန်မှုရှိတဲ့နေရာမှာဒီကိလေသာတွေပေါ်ရတယ်ဟုတ်ပြီနော်ဖြစ်ပြည့်မြင်တဲ့အော်မရှိတော့ပါလားအော်မရှိတော့ပါလားအော်မရှိတော့ပါလားလို့စုံရချက်ချနေတဲ့ဉာဏ်ကလေးကတော့ပေါ်ရမှာပေါ့။ဘုရားမှာမရနော်။ဘယ်တော့လဲတတတတမိတံအဘောကေဘုရားပါဠိတော်ကရှိတယ်။ဣဒ္ဓဘိက္ခုအရိယတာဝကောဝေဒနာယံဤစိတ္တသမိတိရူပသမိတိ။အနေဆာနုပ္ပတိအနေဆာပိညာအနေဆာပိညာဝိတိတတတတမိတံအဘောကိငံစိတ္တသီမောဇာမနောပိညာယပရိယောကဟောမနောတောအတ္တကေယအနာတဝစေလုံးတို့ဒီညာဟုတ်တဲ့ဒိဋ္ဌိဝတ္တဝတ္တိတဲ့ပါဠိအမြဲမလို့ပြောတဲ့အခါကျတော့အနေဆာလို့ရှိအနေဆာလို့မအနေဆာလို့ပြီဒါပေမဲ့အနန္တတက္ကသိုလ်မဟုတ်ဆိုတော့ဒီတရက်တလ60ပဲကြာဟုတ်တယ်နော်အဲ့ဒါကိုဒီအနေဆာလို့ရှိအနေဆာလို့မအနေဆာလို့တိဆိုတာကိုဟောအလုံးလောက်ဒီပါနေကောင်မှဘုရားကောင်းတော့ဘုမတော်နားမလည်ပါဆိုလို့ကျေးဇူးရှိမဟုတ်ဆိုတော့ဒီခန္ဓာကိုယ်ပေါ်လေတယ်များရှိမရှိဒွေးဆိုတဲ့ဒီအလုတ်ဝေးတရားဆိုရပါတယ်ဆိုတော့တခါကျခုလာတယ်ခင်ဗျားတို့အနေဆာလို့ရှိအနေဆာမှာအနေဆာလို့သိစွာတခြားတော့ဘူးလေခင်ဗျားတို့တကယ်ဒေဓမာလေးနဲ့ပေါ်လာပေါ်လာရှိမရှိကိုကဲခလာရတယ်ရှိမရှိကဲခလာတဲ့ခါကျတော့ဘာချင်းမှမမှန်ဘူးကျလာတာကျလာတာကျန်တော့အကျန်းကဖြစ်တယ်ကျန်းကဖြစ်တာဘာချင်းမှမရှိသေးလားရှိပါဘူးဘယ်လိုလဲမရှိတာလားရှိတာမှမရှိတာရှိတာကျမ်းငါကျမ်းတဲ့ဘောလို့မရှိလားဒီကျမ်းတဲ့ဘူကကျမ်းတဲ့ဘောလို့ရှိသေးလားရှိပါဘူးဘယ်လိုလဲကမရှိတယ်လားရှိရမှာမရှိလားရှိပါဘူးအေးကျမ်းတော့ဟောမရှိတော့လားအဲ့ဒါကျမ်းလိုက်လို့ဒုက္ခဝေဒနာပါလားလို့ဆုံးဖြတ်ရင်ပမထဟုတ်ပြီနော်ကျမ်းကမြတ်တာဒုက္ခဝေဒနာပါလို့ဆုံးဖြတ်ရင်မာတော့ပမထဟောကျမ်းပြီတယ်ဟောမရှိတော့လားလို့ဆုံးဖြတ်ရင်ခဏပါတော့ပမထကျမ်းတော့ဟောမရှိတော့နောက်ဘယ်နော်ဝင်နေလေးစမိုင်းမရှိတာထွက်လေးစမိုင်းမကိုရက်ကမရှိလားရှိရမှာရှိတယ်ရှိရမှာရှိတယ်ဘာလို့မရှိလားရှိတယ်ရှိတယ်လည်းရှိတယ်ဘာလို့ရှိတယ်လားအဲ့တော့ဖြစ်လေဖြစ်လေဖြစ်ပြက်တာပါတဆာမရှိတော့လားသူမဲတဲ့ချားတဲ့ညာကဒီမှာလည်းဒိဋ္ဌိတုံးနဲ့ဝိသေသစာကဘုရားဘုရားလေးကင်းဝင်နေတာကဘုရား
ညာစိတ်ကလည်းသိကုန်လို့ရှိတဲ့နေမှာပေါ့မယ်ကိလေသာကလည်းပဲဒီနှလုံးသွင်းကုန်လို့ရှိတဲ့နေမှာပေါ့တော့ဟုတ်ပြီနော်ဟာမနှောအိမ်တစ်ခုမှာဒီလိုစိတ်တစ်ခုပြိုင်ပေါ်ရုံသုံးစမ်းရှိပါဘူးဗျာကိလေသာစိတ်နဲ့ညာစိတ်ပြိုင်ပေါ်ရုံသုံးစမ်းရှိပါဘူးဗျာဟုတ်ကဲ့လားဗျာအဲ့တော့ညာပြီးရင်ညာညာပြီးရင်ညာညာပြီးရင်ညာဟောဝင်လေးဆုံးမရှိတော့ပါလားဖြစ်လေးဆုံးမရှိတော့ပါလားဝင်လေးဆုံးမရှိတော့ပါလားဖြစ်လေးဆုံးမရှိပါလားအဲ့လိုညာကလေးကလေးမရှိတော့ပါလားဟုတ်မရှိတော့ပါလားဟုတ်မရှိတော့ပါလားဟုတ်ညံပြီးရင်ညံပြီးရင်ရှင့်ညံချုံတောင်းညံချုံတောင်းညံချုံဘယ်လိုလဲဘောပေါ့လားဟုတ်ပါဗျာရှင့်ညံချုံကဟုတ်မရှိတော့ပါလားလို့ဆုံးပြပြီးတော့ချုပ်ပါလားဟုတ်ပြီနော်နောက်တစ်ခါဟုတ်မရှိတော့ပါလားလို့ဆုံးမဲ့ချတဲ့ညံပြီးအစားထိုးတာတော်လည်းအတိမတ်ပြီးပြီးတော့ချုပ်သွားတယ်နောက်တစ်ခါဟုတ်မရှိတော့ပါလားလို့အစားထိုးပြီးဟုတ်လားဒါကြောင့်အရှုခံတာဖြစ်ပြဲအရှုဉာဏ်ကသိပြဲအရှုခံတာဖြစ်ပြဲအရှုဉာဏ်ကသိပြဲအဲ့ဒီဉာဏ်ကလေးကပညာပဲလားပညာမင်းပညာလားပညာမင်းပညာပါဘုရားရှင်းတယ်နော်ဒါကြောင့်ရှင်းဉာဏ်ချောင်းဉာဏ်သာရှင်းဉာဏ်ချောင်းဉာဏ်သာဘယ်ကတပ်ပြီးသင်္ခါရအနေစားတပ်ပြီးဆိုတာအရှုခံရောအရှုဉာဏ်အဲ့ဒါသူပြင်းရပါလေဒီပညာလေးတော့မယူနေနော်တဏှာကြီးမှာဆိုလို့ရှိရင်သူကညာအောင်မက်အောင်အများကြီးဖြစ်တယ်ဖြစ်ပြတဲ့အမြင်စိတ်ကလောက်မက်ကလည်းအမြင်စိတ်ပဲလာတယ်မက်ဒီအချင်းကြီးပေါ်တော့ပြောင်းပြောင်းရနော်ရှင်းနေချုပ်နောက်မှဆက်လို့ရှင်းညာချုပ်နောက်မှဆက်လို့ရှင်းညာချုပ်နောက်မှဆက်လို့ညာပြီးရင်ညာပြီးရင်ညာပြီးရင်ဒီညာကြီးအစားလို့ပေါ်လို့ကိလေသာကပေါ်ဝင်ညာပါဘုရားကိလေသာဝိနာပေါ်ဘာဝိနာကိလေသာဝိနာဘာသက်သာတည်တာလဲဖြစ်ပြီးပြည့်နေတဲ့ရှုသိရှဲတဲ့ဝိဥပကဝိနာဖြစ်တဲ့ကဘာသက်သာဟုတ်ပါဘူးရှိတော့ဟာရှုတဲ့ဉာဏ်ကဘယ်လိုဝိနာတဲ့ဒိဋ္ဌိနဲ့ဝိသေသအစရှိတဲ့ကိလေသာတွေကအမှန်ပါဘူးဘုရားရဲ့ကိယာဝိယာချုပ်ရနေရတာဘုရားသစ္စာတစ်ချက်ဖြစ်ပါကျေကောလေးချက်ပြပျက်ချက်ကောရှင်းတယ်နော်ဖြစ်ပြလဲမြင်ဒိဋ္ဌိလဲပြုပစ္စာလဲတန်ဖြစ်ပြလဲမြင်ဒိဋ္ဌိလဲပြုပစ္စာလဲတန်တယ်မဟုတ်ဘောဘီနော်ဒါကြောင့်ဖြစ်ပြတာပါတစ္စာမရှိတော့မှဆုံးတဲ့ချက်ညာကပေးသွားတဲ့ဒိဋ္ဌိနဲ့ဝိသကစ္စာကဘုရားရဲ့ချုပ်ရခြင်းအတိုင်းအတာဘုရားရဲ့ဆက်ဆံတဲ့ချက်ဒီလိုဖြစ်ပြနေပြီးတော့ဒိဋ္ဌိတွေတစ်ခါလည်းအတိညာနဲ့ပွားညာနဲ့ဖြာပြီးတော့မှတစ္ဆာကိုတန်းနေအဲ့ဒီလိုရှိနေကမှအိမိနာပါဏညာနဲ့ကတမန္နာကတော့ဝိပဿနာဘုဒ္ဓသာသနေလက်ကတ္တကလက်တ္တပိတောနိယတတတိကောသုလသောတပန္နမဟုတ်ဒီဒါသုလသောတပန္နရှိပြီနေမလို့ကြည့်ရင်တော်တာပါတေချာတော့တည်မဲ့ပုံပေါ်ရရှိတယ်။ဒါဒီရှင်ဒီတိုင်းမှာတေချာတော့တော်တာပါတည်ပါလေ။ရှင်လား။ဒါဒီရှင်ကမဟုတ်စော်ပြိုင်ပေးတဲ့ရှင်နီလားခရားပေးတဲ့ရှင်လား။ခရားပေးတဲ့ရှင်ပါဗျာ။ဒါဘုကမူလို့မတော်နိုင်တယ်နော်။ဘုဒ္ဓဘူးလေ။ခရားပေး။ခရားရှင်ကလည်းကိုရိုနာဒါဟောချတော့ပြည်တာ။ဒီဒီလမ်းကြောင်းအတိုင်းတသွေးမတိတ်လေးစားလိုက်တာတော့မဟုတ်ဘဲလို့ကျေးဇူးရှင်ဘုကစော်ပြိုင်ကတောင်းရှာအောင်လုပ်လို့စေဒီနိစ္စနဲ့တိုင်းသွားနေလို့မောကုတ်မောကုတ်မောကုတ်မူလို့ပြောတာအမှန်တော့မူရင်းကဘုရားပါဘူးရင်းကပါလေဘုရားပါရှင်းမလားဘုရားပြည့်တယ်ဒီတိုင်းသာသွားရင်တို့လည်းပဲဒီမှာတော့မှတီကိုတီရမယ်လို့စုံမဲ့ချက်ချအာရုံခေါ်အလုံးကပ်ပစောင်းနေတယ်